ตะดาโลยา 阿格罗要起来家都得要去跟土罗生帮助你的话都是的不要生命啊那那是叫了马西家工作啊那那大大话对别呀看在给你家把这些看在给你家把这那老师我一想家把这个是那把将大家的意思家把这都没打到对骗我一笔他妈的没够杀天不能把笔 ဤနေ့တိလကံမိသားစုကအရှင်ကျင့်ပါတယ်တပါတပင်သည်ဘုန်းကြီးတို့တိဆောက်နေစေဖြစ်တဲ့ကဘာဗုဒ္ဓတိုက်တူကြောင့်တိုက်ကြီးမှာစာသင်သားတန်ဃာတော်တို့တပါတပါသရင်သုံးဖို့တခန်းစာတခန်းစာဘုန်းကြီးတို့မာစတာပလင်အရသတ်မှတ်ထားတယ်ချက်70 ဒီကနေ့ပါဝင်လူတိုင်းကြတဲ့ကျောင်းအလှူတော်ပွဲဒီကနေ့ကဘာဝဒတက်ကတော်မှာဘုန်းကြီးတို့ကျောင်းတိုက်ကြီးတိဆောက်တဲ့အချိန်ကစပြီးတော့ဒီကနေ့ဒီစာသင်ခြင်းစာပြခြင်းအစည်းအဝေးလှုပ်ခြင်းဟောပြောပွဲလှုပ်ခြင်းစသည်တဲ့လုပ်ငန်းကြီးတွေကိုလုပ်ဖို့ဆောင်ရွက်ဖို့ဆိုပြီးတော့ကျောင်းတိုက်ကြီးတွေကိုဘုန်းကြီးတို့ဘာမောက္ခချုပ်တို့အဓိပတိတို့ မဟုတ်နေတဲ့အချွေးမှုတို့အဲ့လိုလုပ်ငန်းကြီးတွေကိုကိုင်တယ်လို့ပဲပုဂ္ဂိုလ်တွေသတင်းသုံးဖို့အကြောင်းဆောင်တင်အားလုံးတစ်ဆယ်ခုနှစ်ဆောင်ဘုန်းကြီးတို့ဆောက်လုပ်ပြီးသွားပြီရခုဘုန်းကြီးတို့စီမံနေတာကတော့စာသင်သားပါငယ်တော်များ၄တိုင်သတင်းသုံးဖို့အပါ60စာအတွက်70သိန်း70နဲ့အခမ်းအနားချောက်ဆယ်ဒါပြည်တွင်းကြောင့်သားများ ဒီပတ်တိုင်းပြည်တွေကလာရောက်လည်လာကြတဲ့ဥမာသီးစစ်စစ်လာပြီးတော့ရေးကြတဲ့ပုံလေးသူတို့ပေးစီအတွက်သုံးမောင်းရေးလေးပဲဒီမှာပဲလာပြီးတော့ကျောင်းတက်တဲ့ဘာသာရတစ်ခုကိုစပက်ရှယ်လိုက်လုပ်ပြီးတော့ကျောင်းတက်ပဲကျောင်းသားသုံးမောင်းဘာသာစုံဝဲတက်မဲ့ကျောင်းသားပြပကျောင်းသားတွေဒီကိုအခမ်းအနားကြတော့ပို့ပြီးတော့ပို့ပြီးတော့သောက်သားရရပို့ပြီးတော့ပြပြစုံစုံနှစ်ယောက်နေလည်းပဲတိစောက်တာပြင်းချင်းကြ ဒီပါကျောင်းသားများနဲ့ကတိကများရဲ့အဆောင်ကြတော့နှစ်ယောက်ခန်းနှစ်ယောက်ခန်းတခန်းကိုကြက်သိနေစေဘုန်းကြီးတို့တတ်မှတ်တာအဲ့ဒါလည်း16ခန်းဆောက်လို့ပြီးတော့ကုဥစာကတော့ဘုန်းကြီးတို့သေလုံကမိသားစုကတော့တရားနေပေါ့စာသင်သားတပါးတပါးသတင်းသုံးပွဲအခန်းကလေးများအတွက်အဲ့တော့ဘာပဲဖြစ်ဖြစ်ဘုရားရှင်ရဲ့သာသနာတော်ကိုကြည်ညိုပြီးကိုနေကြတဲ့ဒကာတော်မှ ဓမ္မအစစ်ဓမ္မအနှစ်ကဘာအရရပြန်ပွားခြင်းဖြင့်မြတ်ဗုဒ္ဓရဲ့ဓမ္မအစစ်ဓမ္မအနှစ်ကိုနာကြွယ်သင်ချွယ်ကျင့်သုံးွယ်ထိတွေ့ွယ်ရကြတဲ့သူသားတွေဟာတယောက်စီတယောက်စီနှလုံးစိတ်ဝမ်းငြိမ်းချမ်းမှုရကြပြီဆိုရင်အဲ့လိုငြိမ်းချမ်းမှုရကြတဲ့ပုဂ္ဂိုလ်တွေများပွားသွားလို့ရှိကဘာတစ်ခုလုံးရတာဟာငြိမ်းချမ်းရေးပဲဖြစ်ပါ အဲ့ဒါကြောင့်တတ္တလောကကြီးနှလုံးစိတ်ဝမ်းအေးချမ်းဖို့အတွက်မြတ်ဗုဒ္ဓရဲ့ဓမ္မအစစ်အနှစ်များပြန်ပွားရေးအတွက်အယောက်ပြီးတော့ဘုန်းကြီးတို့သာသနာပြုလုပ်ငန်းတွေထဲမှာတွေ့ပြပါဝင်ဆောင်ရွက်ကြတယ်။ဧလောကမိသားစုကောင်းမွန်ရှင်အားလုံးဘုန်းကြီးတို့ဒီရေကူသာသနာပြုအပွဲကြီးရဲ့ကိုစားဖို့ကျေးဇူးတင်ပါတယ်ကျေးဇူးစကားကျေးဇူးစာပြောပြီးတော့ဘုန်းကြီးတို့ ธรรมกถาကိုစကြရအောင်ဘိုးတို့ပြိုင်လေးတွေပြိုင်နဲ့ဆောင်ရွက်ကြရတဲ့ပွဲဆိုတော့အလုံးရှီလျားဆိုဘုန်းကြီးတို့ဟောလို့မတော်ဘူးပေါ့ဘုန်းကြီးတို့ကပြောကောင်းဟောကောင်းလို့တိုင်ခေါ်နေတို့ရကြဘိုးတွေကရောအပြန်ဘိုးဝေးဘုန်းကြီးလေရှည်လို့ဘိုးမိတယ်ဖြစ်နေမှာအဲ့တော့တရားဆိုတာတို့တာပဲကောင်းနော်တို့တာကြိုက်တယ်ဆိုလို့ရှိရင်လည်းခုပဲရေစက်ကြပြီးတော့ပြန်ရုံးရှိတာဒါနဲ့ကောင်းတာတော့မရှိတော
Ha, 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 ha.
Ayuze jabi dhuy dhuaya shira. Dodho bojiro. Adanada shayhanu ka dhakarmaru bhoma samyabhya woku. Ihi neya do surama nyasabhya ka chaunyu dhavampiri. Dhakarmaru ka adanada shayhanu bhoma pyujiyambe wajara ngamyo vashira. Bojiro ka tapapu vare. Pobomomo bojiro lopare. ပြာချင်းရဲ့အဲ့ဒီဂိဟိဝိနယသုတ်တော်အရမကောင်းမြတ်ကောင်းရာညွန်လေးအသိဟောကျူနာဘူးထမဏထန်တေယမေတ္တာလေပြုရဟံမှုချက်ခုလွန်သေးကြလို့တင်္ကစားစရောပြာကြီးကလွယ်အောင်အဲ့ဒီလိုလင်္ကာလေးတီကုန်တာကျမ်းရင်းကဂိဟိဝိနယသုတ်တံ သောမောကြီးအမိတို့ပြောပြရရင်သင်္ကာလသုတ္တံမှာလာတဲ့စာအဲ့တော့ယခုဘုန်းကြီးတို့ပြောပြမယ်စကားအသစ်ဖြစ်ရင်လည်းပဲဒီဝတ္တရားပဲဆောင်ရွက်တယ်လို့မှအဟောင်းဖြစ်နေရင်လည်းဒီဝတ္တရားအတိုင်းဆောင်ရွက်တယ်လို့မှဂျာဘူးတဲ့ပုဂ္ဂိုလ်တွေအတွက်အဟောင်းဖြစ်ပြီးမဂျာဘူးတဲ့ပုဂ္ဂိုလ်တွေအတွက်အသစ်ဖြစ်သွားတယ်တတိယပြင်တော့လည်းပဲဂျာဘူးတဲ့လူရောမဂျာဘူးတဲ့လူရောအသစ်ပဲနေမှာပါပ
ကောင်းပါတယ်ဘုရားတို့မေတ္တာကလည်းအသက်ကလေးပဲကြိုက်ကြတာဟုတ်ရနော်အဲအဲ့ဒါတကယ်တဲ့မသားကြရအောင်ဆိုလို့ရှိရင်ဓမ္မရဲ့စွန့်ဖြင့်ကျန်တဲ့ဘဝခရီးရှိလျားစွာရှောက်လန်းခဲ့တယ်လူသားတယောက်အဲ့ဘဝခရီးကျန်ကြီးဟာဘယ်လိုပြီးဆုံးသွားတယ်လဲဆိုတာလေး ဒါလေးမှတ်သားကြအောင်ဩဌာနဝတ္တောသတိမတ္တောသူစိတ်ကမ္မတနိသမ္မကာရိနောသေဇတ္တတဓမ္မဇီဝီနောအပ္ပမတ္တတယသောဘိဝတ္တတိဩဌာနဝတ္တောထာကြွလုံးလဝရိယရှိတဲ့ပုဂ္ဂိုလ်မှာ ยะตอภิวัตติโกตะริญจ่อซูจิงอลุอลองผิดลาไล่มั้ยปฏิมตอตติกองเดปกโกเรมาแลยะตอภิวัตติโกตะริญจ่อจาจิงโซราลุอลองผิดลาနိုင်เดตุสิกัมมัตตะกันตันရှင်းเดปกโก กายกังวสีกังมโนกังปิกิ้งပြီးတော့ကံတန်ရှင်းတဲ့ပုဂ္ဂိုလ်များမှာလဲယသောဘိဝတ္တတိဂုံတရင်နဲ့ကြောကြခြင်းနဲ့အလုံးအလုံးထင်ရှားဖြစ်ပွားလာမယ်နိတ္တမကာရီနောစူးစမ်းစင်ခြင်း၍အလုလုတက်တဲ့ပုဂ္ဂိုလ်များမှာယသောဘိဝတ္တတိဂုံတရင်နဲ့ချမ်းရံကြောဆိုခြင်းကလုံးဖြစ်ပွားလာမယ် ဝိညာတတကိုယ်နှုတ်စိတ်ကိုဆောင်ထိန်နိုင်တဲ့ပုဂ္ဂိုလ်များမှာယသောဘိဝတ္တတိဂုံတရင်နဲ့ကြော်စိုးခြင်းဟာလောအလောင်ဖြစ်ပွားလာမယ်ဓမ္မဇီဝီနောတယံသဖြင့်အသက်မွေးတဲ့ပုဂ္ဂိုလ်များမှာယသောဘိဝတ္တတိဉာဏ်ရံဂုံတရင်ကြော်စိုးခြင်းလောအလောင်ဖြစ်ပွားလာမယ်အပ္ပမတ္တတ မမိတ်မလျော့နေလေရှိတဲ့ပုဂ္ဂိုလ်အပ္ပမတ္တသာအပ္ပမတ္ထလက်ခံထားပြီးတော့မမိတ်မလျော့နေလေရှိတဲ့ပုဂ္ဂိုလ်မှာယသောဘိဝတ္တတိဂုံတရင်နဲ့ကြော်စောခြင်းကအလောအလောဖြစ်ပွားလာမယ်လို့သာသနာတော်ဆရာဖြစ်တော်မူသောဘုရားသဘင်ညူသည်ဝါစာကရုဏာရှိအရှုဟောပြတော်မူခဲ့ပါပြီတည်း ยัตถวุฒนาလို့အဲ့ဒါအမည်ရှိတဲ့စာပိုက်ยัตถวุฒนาဆိုတာဂုံတရင်ထင်ရှားကြော်ကြားခြင်းကိုဒါยัตถအချာယံပရိသတ်တွေစီကဂုံတရင်တွေထင်ရှားကြော်ကြားလူတကာတာလူရင်းတဲ့ကိစ္စ
Go and now go by watching, go by that, go now like this, easy gaga, lay fishing. Teach and they are the loneliness of Lumam Jack. Now be the level, go to the end, a temple, Georgia, a level, Ludaka, check. Ello Breda in a seagull, a Chayan in a seagull. Go to the end, my Tensha, Georgia, Jane. Go be your target, a check lady, or Jay, I hate it. Yoga, baby, a check lady, found Gonzalez lady, Boyito, so glad I've been a check. เอ้อเราย่อมย่อมาเลยเนาะเตียบาเวฮ้อๆอธิเบณีมาเวเนาะนั้นเนี่ยเดชแล้วจีอ่ะกูอภิปอตั๋วไปแล้วแต่ก็เปลี่ยนหน้าท่องเอาถ้านาวะโตทัจวนลงละวริยาชื่อเดปกโก ลูกศิษย์กัมมตะกันตันชินเดปกโกนิรามการีโนสุสันสีสิปิโดลุฏัตเดปกโกเตญญะตัตตะโกนุสิกโกส่องไถ่ไหนเดปกโกธรรมสีวีโนเตยันตะเพนตะมวยเดปกโกอัปปมัตตะกามะเมมะเลยอนิฏัตเดปกโก สไกตองตาลุมินทยาจีเล่แท้เอวะเกอเลไวงาเทชาจอจารามูเนตองฟีลาเสียรอสุราสไกตองกะอะยาวรีเมมาตองยอกอะยาไลนี่เดอะยาไลนี่เดตองนั้นจีมาอะชีอะนอกั้นลันเผ็ดเดตองตะคูหาดาตองฟีลาขอละฟีลาสุราคั้นละเอรี่ฟีลากั้นลันนี่เดตองอะยาเนตองกั้นลันเยตองบะลีมาจองแต่จี เตถาเบิดตาลมินีกะเจตวะจ้องใจหลุขอเอริมาตะเรนนองหลุตาระสรบยายีกะขังกันนันนะสาวจีตะอุปิสุรหมู่ทาระชีเดยัตตะโวตนะจันสุบิรเทมโพจอจัลลูลูเดปกโกริอะตวยเอดานีปอเอรากูยีทาระกุเนกะอะเฉ่แลคุณะมิ้วกูตูกะขาวเซนเลตับปิรอะเจรวะยีระยัตตะโวตนะจัน เออดิอัจฉะคุณคู่อเจรวะติเจยโพธิโรปริตาเอริสาอุชาปาดาปิตาเตยาตูเจเอริโลจัญญ์ญ้อนในเนตวาหละเอริจัสสาโกดาเมสสารเปียโกไรขอเตยโหจุเยโหอัชิตองไบ ตองนั้นนี้ตะคู่กับปริตาจิตสิทธิ์ตละตองนั้นปริตาเปียวบาตองนั้นปฏิปัตมาอลนเปียงเปียวเนี่ยปกุริจิตาธนะตมัยตะเลี่ยวมาดีตองนี้ทวาสิทธิ์ตละตองนั้นตะกะเนี่ยทีนี้ทีนี้งาซวยอ่ะก็ไอ้ตองนั้นนี้เนี่ยบาวันจิตดอตะคู่ลงนิชินะปะก็ဖြစ်เนี่ยทีๆชาๆเท่ๆสอกๆทาไอ้สิทธิ์ตละตองนั้นมาตีโหก็พระยาตาธนะยอกตาก็ ทีนี้ชาๆยောက်ตาปอกนี่เมษวรพระนิพพานสัมปีนอกเนี่ย236ชั่วโมงจามายောက်တယ်အဲ့ဒီ236ชั่วตาသနာရောက်ပြီးတဲ့နောက်ပိုင်းအဲ့ဒီတောင်တန်းကြီးဟာမြေရဟန္တာပုဂ္ဂိုလ်တွေနဲ့ပဲကြော်ကြဝိပဿနာကမ္မထာရှုတာလေနာထလေထိုးတာဘိုက်ကိုကွဲကွဲသွားအောင်လေထိုးတယ် เอราโกชุเยเนยะหันนะဖြစ်တယ်ဆိုတော့ဒီလိုအာဇာနည်ပုဂ္ဂိုလ်တွေအဲ့ဒီတော့မှနေကြတာအဲ့တောင်းမှနေကြတာ
ကိုဘုန်းကြီးပြောမဲ့အကြောင်းအရာကလည်းပဲအဲ့ဒီတောင်တန်းမှာပဲတိသမထေးတဲ့ပြိတ္တာကြီးမထေးကြီးကရဟန္တာဖြစ်ပြီးသားတေစေတလတောင်တန်းမှာနေနေတယ်ရဟန္တာဖြစ်ပြီးတော့သူဘာလုပ်ကလေးလို့ဆိုတော့ရှင်သာမဏေငယ်လေးတွေထူးချွန်ပြောင်ပြောင်းမဲ့ရှင်သာမဏေလေးတွေကိုသူ့เจ้าမှာမွေးထားပြီးတော့ဘုရားပြီးတကတ်တယ်ကိုသင်္ချန်ပို့ချပေးတယ်ဆရာတော်ကြီးက ကိုယ်ရင်ကလေးသုံးပါရှိတယ်ကိုယ်ရင်ကလေးတစ်ပါးကတောင်ဆုံးကသူ့နေတဲ့ကြောင်းကလေးသေးသေးလေးတွေကနေပြီးတော့ခုနကဘုန်းကြီးရုပ်ပြလိုက်စတယ်အေးအေးဆေးဆေးလေးကိုယ်ရင်ကလေးကြည်နိုးပွဲသူ့အသံလေးနဲ့သူတစားစားရုပ်ရုပ်ပြီးတော့ကိုယ်ရင်လေးစကြက်တာပါပဲအဲ့ဒါကိုကြားပြီးတော့ကျန်တဲ့သောဘဝခရီးကိုနှင်းများစွာရှောက်လန်းခဲ့ရတဲ့ပုဂ္ဂိုလ်တယောက် အဲ့ဒီအတန်လေးကြာရင်ကြာရင်သူ့ဘဝခရီးဆုံးသက်သွားတာဒါလေးကြည်နူးစရာကောင်းလို့ပါနောက်ကိုယ်လေးတစ်ပါးကလည်းပဲအဲ့ဒီလိုပဲသိတာမသိချင်းသင်ချပူဇော်ပေးတယ်မြတ်ဗုဒ္ဓရဲ့အဆုံးအမတွေကစာလေးတစ်ပိုက်ကိုယ်လေးလည်းပဲရုပ်အန္တရဇေနေနောက်တစ်ပါး အရဘာကယောအိမသမိန်ဓမ္မဝိနယေအပမတောဝိဟတတိမဟာယဇာတိသန္တရံဒုက္ခသန္တံကရိတတိယောအိမသမိန်ဓမ္မဝိနယေအပမတောဝိဟတတိပါယဇာတိသန္တရံဒုက္ခသန္တံကရိတတိ ယောအကျေသူသည်အိမသမိန်ဓမ္မဝိနယေတရားသဖြင့်ဆုံးဆုံးမတည်းဒီဘုရားရှင်သာသနာတော်မှာအပမတောအပမဒတယလက်ကင်ထားပြီးတော့ဝိဟသတိနိနေသည်ဖြစ်ဟံပရိသတ်ရဲ့ဒီဘုရားသာသနာမှာအပမဒနဲ့နေတဲ့ကိုယ်လေးရွတ်တဲ့စာသေးပဲဘာနဲ့နေအပမဒဆိုတာတတိပဲ သတိရဲ့တတိတမျိုးကပါလဲဆိုလို့ရှိရင်အပိလပနလက္ခဏာအတ္တမောသနဟာဒုတိယတတိကပါလို့လဲဆို discover the characteristic of a mind matter နာယုတ်တို့ရဲ့လက္ခဏာကိုသူကဖော်ထုတ်ပေးတယ်ပါလဲဝိပဿနာရှုတယ်ဆိုတာနာယုတ်ရဲ့လက္ခဏာကိုဖော်ထုတ်နိုင်မှရှုလို့ရတယ် เอนาโกบะตุกะพอทุบไปได้เลยสุตติกะพอทุบไปได้ตติยะสวยนาวตติกะบาลุเลยสุโลชิสึกโกเท่งถ่าเกเรียน of the mind สึกส่องเตยาสุราตติเวตติยะตัตถิเป็นเฉยะแหละบุญญาดีกะนี้มากะบาอิสวยรอ ศรีโรจีนากะเทราวาทะเตกะโตวะตติปะตะอะริอไปนี้ดิปูชาปิโตจาวะเสละตติยะตัตติ 3 บะเนาะเอ้อตติปะตันเตยาโซโลชิปะริตัจจีธาตะปูปิโตเลนะกูก็รอกวนเลยะยออีมาตะไมธรรมวินัยอัปปมัตโตวิหัตติ ယောအကျဉ်သူသည်အိမသမိန်ဓမ္မဝိနယေတရားသဖြင့်ဆုံးမတဲ့ဒီဘုရားရှင်သာသနာတော်မှာဒါလည်းပဲစောရကတက်ရှင်တဲ့အောင်ပေါ့အိမသမိန်သာသနေဒီလိုမသုံးမဲနဲ့အိမသမိန်ဓမ္မဝိနယေဟောတာကတမျိုးလားမြတ်ဗုဒ္ဓသာသနာတော်ကိုဓမ္မဝိနယဒီလိုခေါ်တယ်ခေါ်ကြည့်ပါ ဝိနယဆိုတာဆုံးမဟာလို့ဒီနေရာဘာသာပြန်ရတယ်ဝိနည်းစည်းကံလို့ဒီနေရာဘာသာပဲပြန်တယ်ဝိနယဆိုတာဆုံးမဟာဘာနဲ့ဆုံးမသလဲဆိုဓမ္မနဲ့ဆုံးမဟာပြည့်တဲ့ဘာနဲ့ဆုံးမဟာဆုံးမဟာအဲ့ဒါဗုဒ္ဓဘာသာနော်ဓမ္မဖြစ်ဆုံးမတဲ့သာသနာသည်ဗုဒ္ဓဘာသာဒါလည်းပဲအလုံးကြိုက်လို့ကျင့်တဲ့လို့နားလည်လို့ရှိ သိအရသာရှိတဲ့စကလုံးပဲသာသနေသာပညာမပြောမှန်းနဲ့ဓမ္မဝိနည်းသာသနာတရားသဖြင့်ဆုံးမတဲ့သာသနာဘုန်းကြီးတို့ယေရှုရှင်နေစကန်စတော်ကြီးရှိတော့ကမန်းလေးသွားတရားဟောဘုန်းကြီးဟောတာဟောတာတော့ကရောက်လိုက်တာအဲ့ဒီပုဂ္ဂိုလ်အဲ့ဒီလိုပါပါပြန်ပြီးတော့ဟောတော်မူတာ
တရားဝတ်ပြီးလို့ပြန်လာတော့မတော်ကားပါမှာလမ်းမှာမနာပူရာပြုတ်ကထွက်တော့စကိုင်းပဲပြန်လမ်းမှာမေးတာဆရာတော်အိမသာမိဓမ္မဝိနည်းတရားသဖြင့်ဆုံးမတဲ့ဒီဘုရားရှင်သာသနာတော်မှာဆရာတော်ဒီလိုပြောတယ်ဒီပုဂ္ဂိုလ်ဘာသာပြန်တယ်တရားသဖြင့်ဆုံးမတဲ့ဘုရားသာသနာရှိသေးလဲဘုရားလို့ဘုန်းကြီးကတိကတ်သမေးကြည့်တာ ဟာဘုလူကတော့ဒါတော့မင်းနားလည်းပြီးသားနေမှာပါပါတဲ့တို့ဗုဒ္ဓသာသနာတော်ကတော့ဓမ္မနဲ့ဆုံးမတာဘုလို့တရားသဖြင့်ဆုံးမတယ်ပြောတာဗုဒ္ဓသာသနာကတော့ဘုဒ္ဓသာသနာတော်ကိုကြီးညိုလို့ဝင်လာတဲ့လူသားတွေဗုဒ္ဓရှင်တော်ကအတင်းအကျဝင်ခိုင်းတာရေလို့ပဲသာသနာသမိုင်းမှာဘယ်နှစ်ယောက်တွေ့ဘူးလဲ มันเตยอะไรนี้ดิเนี่ยอติอัจฉะพุทธศาสนาได้กูหละที่คนบัดลุฐาမျိုးเป็นตัวผู้ดล่ะดิโลเปลี่ยนเมยละไม่ตวยผู้บ่าวบะยาเอเอราสุดาธรรมวินัยปาทนาบ่กว่าธรรมก็ไม่ต้องเมยได้อรหัตต้องมีรอติเวไคเนี่ยปาทนาမျိုးเลยชี้ๆๆมาบ่เนี่ยสรว่าเราดิโลပြောตาเลยเอราสัจจะเบิกก็ปริตัยนี้น้าเลยสิบ่บ่เปีย ธรรมวินยตาธนาบาบาเลอาเมนอาเมนอีมาตะวินธรรมวินยตยะตะเพสมมาตะติพะยาจิตตานะโรมายออจิตุติอัปปมัตโตวิหัตติอัปปมัตตะโคเตตติเนนิไนเมสวยเปรตายะตติยะสวยีเบนะบะ တိကစိတ်ကိုတခုတည်းသောအာယုံပေါ်မှာဆွဲမြဲစေတယ်နှစ်ကစိတ်ထဲမှာငုံနေတဲ့ယုံတဲ့လက္ခဏာတို့ကိုထုတ်ဖို့ပေးတယ်သုံးကမြောင်းလို့ဖြစ်နေတဲ့စိတ်ကိုသူစောက်ရှောက်ထားမယ်တတိအဲ့ဒီတတိကိုကိုယ်ပေါ်မှာရောနှုတ်ပေါ်မှာရောစိတ်ပေါ်မှာရောပြတ်ထန်းအောင်နေရင်ဒါတတိပြတ်ထန်းလို့ဩသူသည်တတိပဒံနဲ့နေတယ်လို့ပြောတာပေါ့ဗျာ กายะปုံมาเวทนาปုံมาสิทธิ์ปုံมาธรรมปုံมาปัฏฐานနေရင်လည်းပဲตริปฏันနေနေတယ်လို့ဆိုတော့ဟောဒါตริปฏันလေးပါဖြစ်သွားတာပေါ့เนาะตัวเราပြောရင်เนาะสิทธิ์ปုံมาปัฏฐานနေရင်ပြီးပြီအကုန်လုံးပြီးအောင်ဟောတယ်မဟုတ်လားအေးစိတ်တစ်လုံးကိုထိလိုက်ရင်ကိုယ်နှုတ်ကိုအကုန်လုံးထိမ့်ပြီးသားဖြစ်တာ ญาติผู้ใดเนี่ยมีธรรมะอย่าอลโยคีลักษณะก็ตะโกลงหมองนี่ပြီးတော့စိတ်ခိုင်းနေတယ်နောက်ကဟာလာအင်နာဂျက်တစ်ဖို့စာပါလဲဆိုရင်စိတ်ပဲเนาะကာယကံကိုလည်းသူပဲခိုင်းတာဝစီကံကိုလည်းသူပဲခိုင်းတာမနောကံကိုလည်းသူပဲခိုင်းအဲ့ဒီအင်နာဂျက်တစ်ဖို့စာဟာလာစထရောင်းဆပอร์ตติ้งကွန်ဒီရှင်မှာလုံးအကောင်းနဲ့အထောက်ပံ့ကဘယ်လိုလဲဆိုတော့တဏှာပဲဘယ်လိုလဲ တဏ္ဍာကနဲ့စိတ်ကိုတွန်းပြလိုက်တဲ့အခါကျတော့စိတ်ကနေလျှောက်ခိုင်းတော့အကုန်လုံးလှုပ်ကြတာမှန်တယ်မဟုတ်လားအဲမနဲ့ကိုယ်နိုင်သွားကြဘုရားခိုင်းတဏ္ဍာခိုင်းတာနော်အဲဒီလိုအဲဒီလိုအဲဒါကြောင့်အဲဒီလိုစိတ်ကိုတတိနဲ့ထင်းပြီးတော့တတိနဲ့ဒီတစ်ခုတည်းသောအာယုံပေါ်မှာစိတ်ကိုတင်းပြီးတော့မြင်းအောင်ထပ်ပြီးတော့နေနိုင်မယ်ဆိုရင် သောတ္တပုဂ္ဂိုလ်သည်ဇာတိတန်တရာဇာတိစရာပြာတိမရဏဒီလေးခုဖြင့်လဲ၍နေတဲ့တန်တရာကိုဘာယအတိတ်ကမိတဝါကြောဖြတ်ပြီးတော့တတိနဲ့နေနိုင်တဲ့ပုဂ္ဂိုလ်သည်တန်တရာကိုကြောဖြတ်နိုင်တယ်ပြိဿရေဘာကိုကြောဖြတ်တန်တရာဆိုတာတူတူလေးကလဲတယ်နော် ဒီစိုက်ကယ်ပါဘာရီစိုက်ကယ်လုပ်နေလဲဆိုလို့ရှိရင်ဇာတိစရာပြာတိမရဏဒီလုံးပဲမှတ်တာเนาะဇာတိဆိုလို့ရှိရင်ဓပ္ပတ်ကိုပွေးပွားတာပြီးပဲသွားဇရာဒီကိပြီးတော့ပဲသွားဗျာတိနာကြပြီးပြီးတော့ပဲသွားဒက်သေးအောင်သေးပြီးတော့ပဲသွားစတာတကိပြန်စားလိုက်ကြအောင်ဆိုဇာတိရှေ့သွားဇရာရှေ့သွားဗျာတိ ရှိကုန်တဲ့မရဏသေးကြအောင်ဆိုသေပြီးပြန်ဆက်လိုက်ကြအောင်ဆိုဒါပဲမဟုတ်လားအဲ့ဒီလိုလဲနေတဲ့ဒုက္ခ၄မျိုးလဲနေတဲ့ဥစ္စာကိုတန်တရာဟုတ်လား The cycle of continuity of suffering အဲ့ဒီဒုက္ခဆယ်ဝင်ကြီး how to overcome
Bane jomle solution, the teenage one. Bane jomle? Eddie needy, Buddha, Badana, Mabe, Sidi. Buddha, Badana, Mode, the Chama, Kwasha, Kangi, Biane, Nichi, Yasha, the Lunime. Kangi, Biane, Nedi, Yasha, Biro, Machiam, Timumala. Buddha, Badana, Bimema, Dini, you, Aya, Dong, Matim. Buddha, Badana, Malubia. But then they are, and I see she be that doctor. Only Yahima, the Maidama, we need Yabama, no, we have the Nibaya, the Nita, the Ram, Doka, the Ragu, Joe, Biloji, Doka, and Karate, Doka would do a song that calling me Bago Songaba. Eh, going later. Tauzangani, Eri Saligu, Dazazane, Josura Muniri, Tore Tonga, Blackjinu, Kondale. Pick of Bari, Boyo Breda, Karaga, Bora Tekdo, Lajiba, Sechavi, Boyo Bora Tekdo, Sapa, those are diploma class long way, Pumbari. What degree class day, Pumbari? Mayama Wave Lelo, Mizia Shiro, Boyo, Saya Surome. Ye changed it, calling Benjit, say, Suro. Boyo, good, I wave you, South Shop, Taupan, Tare, the bed. Yahan Shippa, the legend, the bag, Boyo, Biba, Jonte, Kainta. Manito, Naba, M.A.B., Paisley, Dread, good, this is Yinija. Tine, good, Julela, Zama, Naba, and Thumba. M.A.B. Dulu PhD jibu yang ada, punya dulu ko Amerika pota. Eri guru ni kalau PhD biri ni punya kan sahira. Eri siapa ko balap PhD buat dah dah buat dia jadi jalan ni kajian orang kan, meja bed, department kan, meja bed, department kan so. Dah dah uzen ni jinnya jauh bed biro mah. Tengok tu jin pun biro. Eri kajian, tengah jiri biro dulu ko, punya dulu kan retire apa. Nayu masih, bazarnya belum lengkap. Era ni sahaja. Era tu kau yang liri, tojau ni deh. Hanya di sabtu birah, pelaku cuci tu mian dari surali kau punya pioni deh. Turi aku yang liri bah, eri saja ni deh. Nau tadi ada bah. Aramata, Nekamata, Yozata, Buddha, Tadane, Dunata, Mesu, Nati, Nau, Nala, Karanwa, Kauzara. Talat ni kau nama. Ta, ta, ne, Benata, Jalaya. Alam ta, Yambira, Soji, Omehala. Aramata, Nekamata, Yozata, Buddha, Tadane, Dunata, Benata, Si Hong Srobiaji, Jangire, Koyene, Uzene, Tata, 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 Somara, Mureka, Dita, Lita, Somara. Aramada Nigamada Yolada Buddha Dadane Dunada Mizu Nodi Nanala Karanwa Kausara Yasa Bia Muyin Zagarori Mulure Onyiru Garo Dagu Yao Jojo Sazale Jep Mami Mami Aule Sauta Yasa Bia Dibe Bisune Waja Takudi Datame Siri Takube Era membuka lisan yang hodoh demi apa? Demi siri bangsa tahu lirong sura alam diri, no? Era diri diri mabaga menjaga mimpi mas siri si tahu lirong tera tapu zohu tera. Era tenengah, dengan era tenengah lebar, cula langkung dek duga profesor dia juga segan dong show si lepak biru. Ah, payah siri di lumia ramai. So biro tu kan, siapa ni yang sih mampu? Kele makaiye, dahbe adli dah lingkaran, kejar dia tamai. I don't know the philosophy behind such a multiplying of the pagoda. So biro tu ada lupa. Tlahum niade ayah ni ye nak kuega,
ဒီ ဘမရရဲ့ ဒီ အတွေးခေါ် ပေါ့လေ သူ ကတော့ philosophy လို့ တောက်သွားတယ် ဘမရရဲ့ အတွေးခေါ် ကို तू နမ်းမလဲဘူး ဒီလောက် အများကြီး တဲ့တာ ဘာဖြစ်လို့ တဲ့ပါလိုက်မလဲ ဆိုတော့ ဘုန်းကြီးက မေးကြည့်တယ် ဟေး မင်း ဘုဒ္ဓဝင် ဖတ်ဖူးတယ် ပေါ့လား ဖတ်ဖူးပါတယ် အတိတ် ကဘာ ကဘာ မှာ မရည်နိုင် မတွက်နိုင်တဲ့ ကဘာ ကဘာ မှာ ပွင့်တော်မူတဲ့ ဘုရားပေါင်း ဘယ်လောက် ရှိတယ် ဆိုတာ မင်း ရည်နိုင်သလား ဟာလည်း ရည်နိုင်မလဲ ဗျာ အဲ့တော့ပွင့်သွားတဲ့ဘုရားတွေကမရည်နိုင်ဘူးဆိုရင်ဒုတိုက်ပြည်တယ်တဲ့ဘုရားကကုရှိလို့ရတယ်အဲ့တော့ဒုတေတာနဲတောင်နဲသေးတယ်ကွာလို့ပြောလိုက်တော့ညိတ်သွားဘာမှမပြောတော့မရည်နိုင်မတဲ့နေနဲ့ဘုရားနဲ့အညီအမျှကိုတယ်လဲအောင်မယ်ဆိုရင်ဒီမြေကြီးတောင်ဆန့်အောင်ဟုတ်အဲ့တော့ဘုန်းကြီးကဆက်ပြောသေးတယ်မြေကြီးကိုအလှပြင်တန်းစားစင်မယ်ဆိုရင်ဘုရားနဲ့အလှပြင်မှာဒီမြေကြီးလှပါ တခြားအရာဝတ္ထုတွေနဲ့ကတော့ဘယ်တော့မလှဘူးကွာအဲ့ဒါမင်းပဲစဉ်းစားကြည့်လေကဘာပဲကြီးကနေရှိသေးတတ်တော်ပေါင်းများစွာဒီမြေကြီးပေါ်မှာလူတွေကအချင်းချင်းသတ်လို့သေးနေတာမရင်ပါရက်ဆိုင်တော့တော့အဲ့တော့သိသွားပြီတဲ့နော်အဲ့ဒါကြောင့်အားလုံးပဲမြတ်ဗုဒ္ဓရဲ့စကလုံးလေးကိုကြားယုံနဲ့ရက်မနေပဲနဲ့ရအောင်ဆောင်ထားဘယ်နှထလဲပြုတ် ဘုရားသာသနာနဲ့အမွေရှိပြကိုအင်္ဂါရီနဲ့ဆုံးလင်းသွားတီထောင်ဖန်ဆင်းတဲ့ဒီဘုရားရှင်သာသနာတော်မှာအာရံပထယခုပဲစတင်၍အားထုတ်ကြကုန်လောဘယ်တော့စလုပ်မလဲခုပဲစလုပ်တယ်လွန်သွားတာတွေပြန်မတွေးနဲ့တော့မရောက်လာသေးတာမပြောနဲ့ခုပဲလုပ်လို့ဒါတော်ကောင်းတဲ့တာ instruction နောက်တကနေကမထကိုသန္တံပြင်းနေတဲ့အပြင်တတ်တွေကိုနှင်းထုတ်ကြကုန်လို့ဘာတွေကိုနှင်းထုတ်အဲညနေကမိုးလင်းနေတဲ့ရရတရားတရားကြမိုးရတယ်မလားနေဘူးလားမလားနေဘူးလို့မလားစောစောလေးကြွားပါစောပါသေးတယ်မလားဒါနောက်ကြသွားတော့ဘူးဘာဘူးနောက်ကြသွားပြီ မလားသမေးစားတဲ့လူကဘာဖြစ်သမေးမစားသေးလို့မလားစားပြီးတော့ဘိုင်တင်းလို့အိတ်ချင်တယ်မလားအဲ့ဒါပြင်းတဲ့လူတွေအတော်တော်ကောင်းတဲ့ reason တွေနော်ကျက်ပြင်းတဲ့လူတွေလက်သုံးလို့အဲ့ဒီအပြင်းဓာတ်တွေကိုအခုထုတ်ပြတာနိဂမထစတော်ကြီးတွေဆုံးမတဲ့ထသေးတာတိဒီကောင်လေးကိုပဲစားအလုံးလုံးနှစ်ပါတဲ့အပြင်းဓာတ်တွေကိုညှစ်ထုတ်ပြီ နာနမတော့ကယုံစထရရလေးမှာကျင့်တဲ့ပြီးယက်မနေနဲ့ရှစ်တက်၍အထောက်ဒါလည်းတော်ကောင်းဘုန်းကြီးတို့ဘုမလူမျိုးအများစုကယရလေးမှာကျင့်တဲ့ပြီးယက်နေတတ်ဥမာတရားအားထုတ်ဆိုကြပါဖြစ်ပြမြင်သွားပြီနမရူပပရိစ္ဆေအဲဥဒယပယညာရတာတော့ပါပြီဒါဆိုသိပြောပြီ သောတာပန်ဖြစ်ဖို့ဝေးကြတယ်နော်သောတာပန်ဖြစ်တော့တော့ဗလာဆိုတော့ဗာပြီလေတက္ကရာကနောက်ဘဝကြမှာဆက်လုပ်တာပါအားဒါလည်းရတာလေးနဲ့ကျင့်တတ်ပြီးယက်နေတတ်ဘုန်းကြီးတို့ဗမာလူမျိုးအတော်တင်းတင်းတိမ်တိမ်နေတတ်ကိုတတိယထယုံစထရရတာလေးနဲ့ကျင့်တဲ့ယက်မနေနဲ့ရှေးကိုဆုံးအောင်တဲ့တဲ့ဒါယုံစထနောက်တတိယထကဘာပြောသလဲဆို ดุนาถเซียนเมียงจี้ตะกอกาจูเนี่ยสอดตาได้อังกฤษโกฉีดองเนี่ยนิ้นพี่တော့ฉีมုံးปิดตะโลหรอล่ะเซยงมามันตะเมียฉีมုံးปิดเลยดาก็ดุนาถเป็นระดับอารัมภะตะกูเวสัตติยุอัธุจาเนกมะตะอะเปนตะติโกเนนทุจา ယောဇတရှိကိုတက်၍အထောက်ချဒုနာထစေယုမာရီကိုချေမုံရအဲ့ဒါကိုယ်လေးတပါနလကရကျူနေဆောက်တာတဲ့အင်္ဂလေးကိုကုံစရောဆင်မြောင်ကြီးသည်ဒုနာတိယတနင်းချေလို့ဖြစ်စီသလောက်ဧဝမေဝဧဝတတ္တပမထာယုဒုနိဒုဇမေစုနောသေနသေမင်းရဲ့စေတ္တဆိုတဲ့ကိလေသာတွေကိုဒုနာထ
mimiro tadama dasagama majao chepyata muja gau yadati. Oh, Siddhala, Tang Danga, Tang Chonga, Tang Sangha, Tang Chong Li, Tojong Li, Yema Koyenge Li, Erisa Go Yo, Yo Piro, Sajen Ni Javari. Padang Dang Le Prita Yi. Poyiro Sakai Tang Nama Lewe Dilo, Mya Bhuta Ye Sakai Ne Go Yo Antare Sere Atani Prita Yi, La Piro Na Tang Jipa Chaya Mava. Tigres gain damayana me duradila shen shit town joshini. Oiro longeda nit ne se tandoya lizen nekuneka. Tidigu yiluzo sale. Iriranga lira mejide. Gushit town jotari. Eri shit town jorema shenge yahange sadena ayuriha. Long down lira deja bout shirapo. Oiro gababuda tegua apangara tamu boya. No, gunagara. The deeds of mindfulness. And in the deity, Baswandale, the family fixed the mind on a single object. Elu Adamuli, the Jama, what Ura Dekduara. Divero Duru, Betanya, Quabare. Eroye, Quilito, Matilu, Suni, Tongjarema, Lirema, Way, Luena, Adangu, who Tongchi, San Chongi, the Kurem. Uzinji daba breda ji kanira. Sajanega ji go ka sibiro ji ure te. Orema ji bi o nakane ji riga sain su tuara. Ji li chaupa ziro so biro. Ji o go tambe leba ma tenta bi. Tuiru ji nge biro duka sipen bhanira. Sajanega ji breda ji koko sa pshinira re. Babjin Nira. Koko Sak Suraga, no jungle, Bian Dui, Bido, Sik Pura, Lopamalo, Nale. Mimi Ebawa, no jungle, Bian Yong Dui, like Bido, Sik Pura, the Baba. Eh, Pesano da Balekana, Koko San, no jungle, Bian Dui, Lose, Maida, Koko Sak, or him. Mareo Bianduin Nangreso Yin Kata Kata Nutosana Ratan Lomi Vizura Makam Muri Bianduin Semhebu Bapa Malupi Hu Lilo Vizura Kamuri Bianduin Semhebu Bapa Anacheya Lomi Vizura Era Bianduin Semhebu Malogi Buhi, Dura Lilo Dwabi, Era Biandui, and the same Era Bakole, Era Gugu Sati, Kamu Jongle Pitate, Makamu Jongle Pitate, Nale, Agudo Sidate, Kanzare Winaga, Domanaga, Era Yene Matang Winne Pi Nida, Uzinida Basanya Matupi. Era duye bawa no jom background history ga bale so tu di mosu breda yi. Ne pao nga ze di eri jom pa wunche ma don lai biro sa tau lara. Mosu, ne nga ze mosu lo bi. Ne nga ze mosu lo tekudo nui ka la jom pa wunche do o te ma. Jo gwen, gwen bao te ya, gopi te ya, taong ta biro. Tell me the Gwen in a gobi like Gilato. Go be the coop, the Mengali to come, meet the Navy. Era edit the Mengali, you beat up, share beat up. Era Bari, Mipo, Inga, you got a saga in it, do beat up, sa. Quitting at the OG, Moso. Sala be a Yinga de Bo. Vala Mipo Tadi, the son, and the Sadi, the son of Yinga, Gilisha. Yesha Yesha in a breda. Chowney got blue Yesha, Jima, Chowney, Alo Yikan. In a Chowney, Wela, but Chowney made it, say the la, Tao Chow. No, neither would I got Yana Bugu Gine, Quilitoma. Chowney Wela, Yelisha, Chamba, what you was in doing, you old Salon Tanta.
တိလမတိကြီးနဲ့ကိုရင်သုံးမှာကအဲ့ဒီရေအိုးကိုနေတိုင်းရေဖြစ်တယ်တောသွားတဲ့ခကြီးတွေရေသားဖို့တော့ကြောင့်ဘုန်းကြီးရေလူတာနော်အဲ့ဒါဘုန်းကြီးကကွေးတွေနဲ့ဝင်လာဟာရေအိုးစင်တွေ့ပြီဆိုရေအိုးအဖုံဆွဲဖွင့်ပြီးတော့ခွန့်နဲ့ခတ်အိုးတဲ့ကိုခက်ခက်နှိုက်နှိုက်ထဲလိုက်တာပထမအိုးထဲလိုက်ရေအိုးတစ်လုံးလုံးရေချောင်းရေမြှုပ်နောက်တော့ခက်နောက်တော့ခက်နောက်တော့ခက်ဆယ်လုံးတစ်လုံး
ကိုမိုးဆိုးကြီးကရေခွက်ကြီးကိုအိုးပေါ်မှာပြစ်ချတယ်ခွန်းလေးဆိုစိတ်တူလို့နဲ့ပြီးတော့မှဟိုဒီဒီကြည့်တော့ရဟန္တာကိုရောကြီးတပြည့်စည်လဲပြီးချောင်းပေါ်တက်မလို့လေကနဲ့တပြည့်စည်လေးထောင်းနေတာမြင်တယ်အဲ့ဒါရဟန္တာကိုရောကြီးကိုမိုးဆိုးကလမ်းပြောဘိက္ခုဘိက္ခု ဒေါမေကဟပတိကေဟိဒေနံဘုံစိတ်တဝဘုံစိတ်တဝသုပ္ပထပါဏိယကတိသူဧကင်ကူလမတ္တံပိပါဏိယနာတပိထာမုဆိုးကပြောတာနှစ်ခါထပ်ပြောတယ်ဘိက္ခုဘိက္ခုပရိသတ်ကြီးဘာသာပြန်တတ်ပါလေနော်နော်ဘယ်လိုပြန်ယဟန်ယဟန်အဲဒါမုဆိုးတာမပေါ့ဘူး ကိုယ်တော်ဒီလိုပါကဟပတိကေဟိဒိန်နလူရလူရတန်းနာဘုံစိတ်တော်ဘုံစိတ်တော်ဆန်းဆန်းပြီးတော့သုပ္ပထအိနေကြတာပဲမုဆိုးကဘုန်းကြီးကိုကဲ့တာဗျာတမ္ပုရုဇဉ်ဘုန်းကြီးကိုအဲ့ဒါမဟုတ်ရဟန္တာကိုကဲ့တာပြီးတော့နောက်ဆက်ပြောတာက ဥဒကကတိသူအေကင်ကုလမတ္တမိပန္တိယနတ္တပိတ။တောက်ရီဦးထဲမှာရေလေးလက်တဆင့်လောက်တော့ကိုရောတို့ထဲပေါ်မရဘူး။ဘုံဆိုးလောက်ကအဲ့တော့ရန်နာကြီးကကြားသွားတယ်။ဟဲငါကဲ့ရဲ့ခံရတယ်။ဘယ်သူလဲကြည့်လိုက်တော့ဘုံဆိုးကြီး။ကိုရောကြီးကဆင်းလာ။သူ့ရီဦးတွေသူကြည့်တော့အားလုံးရေအပြည့်ရှိတယ်ပြိတ္တ။ ပရိသေသူထဲရဲ့ဤဥသူကြီးတော်ရေအိုးတိုင်းအလုံးပြည့်ပါတယ်အပြည့်ရှိနေတယ်မုဆိုးကြီးတော်ကတစ်စက်မှမရှိဘူးအဲ့တော့ဒီကြီးကမိတယ်ဟေးကောဏမောတေဥပဒကောမင်းနာမည်ဘယ်နဲ့ခေါ်တယ်လဲအဟံခေါ်ပန်းဒီမိလက်ခေါ်နာမတပည့်တော်နာမည်မိလက်ခခေါ်ပါတယ်ဗျာပရိသေကြီးဘယ်နဲ့ခေါ်မုဆိုးနာမည်မိလက်ခ မင်းလက်ကခေါ်ပါတယ်ဗျာမင်းပါလို့တည်းတပည့်တော်သာကောင်းနေထောင်စားပါတယ်ဟောဒီကြောင့်ပါဝင်ခြင်းတပည့်တော်သာကောင်းနေထောင်စားပါတယ်မင်းမုတ်ဆိုးလောက်တာနှစ်ပေါင်းဘယ်လောက်ကြာလဲနှစ်ပေါင်း50ရှိပါပြီဗျာဆိုတော့ဗျာနာကိုရောကြီးကအေးဆိုပြီးတော့ဘာဘာတော့မပြောဘူးရေအိုးဖွင့်ပြီးတော့ကိုရောကြီးကကန်ကန်မင်းရေခွက်ကန်ခ မဲကင်တာရေကွက်တဲ့ကငါရေထက်ပြီးမယ်ဆိုမတိကျရေအိုးကင်ဆောင်းပြီးတော့ခွက်တဲ့ကိုရေလောက်တဲ့ရေတအိုးကုန်သွားတယ်သူ့ခွက်ထဲမှာရေတစ်စက်မမတင်ခွက်တဲ့ရောက်တဲ့ရောက်တဲ့ရေကအကုန်ချောက်မုတ်ဆိုးကရဟန္တာလောင်းပေးတဲ့ရေကိုခံယူတာနော်မုတ်ဆိုးလောင်းပေးတဲ့ရေကိုမုတ်ဆိုးခံယူတာဆိုရင်ရရှင်ရမလားမသိဘူးဘာကြောင့်လဲဓာတ်တူတာဟုတ်ဗျလူမဲ့လူမဲ့ချင်းဓာတ်တူ ရန်နာပေးတဲ့ရေကိုရဟန္တာယူတာဆိုရင်တေချာပေါက်ရမုဆိုးပေးတဲ့ရေကိုရဟန္တာခံယူတာဆိုလို့ရှိရင်လေရမယ်ကိုတော့ရဟန္တာကြီးပေးတဲ့ရေကိုဘသူခံယူတာလဲအဲ့ဒါတိလာချင်းကွာသွားတာကပရိသတ်ကြီးဒါပရိသတ်ကတတော်ပြရေမိုင်မောင်းကတိမြင်တယ်တတော်ပြတလံမဟုတ်တော့တတော်ပြတလံပဲလားတလံပဲဆိုရင်တော့ပြောင်းအောင်တော့တတော်ပြမိုင်မောင်းကတိကိုမြင်မှကောင်းတယ် အဲ့လိုပြရအဲ့တော့ဒီအိုးဆယ်လုံးလုံးထဲလက်တာခွဲတဲ့ရည်တစဲမမရဘူးအဲ့တော့ရဟန္တာကိုရောကြီးကအရန်လုံးတကောမနှုတ်သာပေတော့ဝတ္တဟောဒီမုံဆိုးဟာလူစင်စစ်ကပိတ်တာလို့ဖြစ်ပြီလို့နှုတ်ကနေမြတ်မြတ်လူစင်စစ်ကပိတ်တာလို့ပဲရည်ရှိလေးနဲ့ရင်ကနေဆရာမ မုဆိုးကြီးကအဝတယောမေဘန္တိဟောတာတပည့်တော်အာကိုပါရစေဗျာမုဆိုးကြီးကကိုရောကြီးခြေတော့ဖက်ပြီးတော့ဗာပြော
ကိုယ်အမအာကိုဝရစီဒီဘာတွေဖြစ်လာဒီငတ်တော်ဟုတ်လားအဲအာကိုဝရစီဆိုပြီးဘာလို့ရှင်တတိတော်ရဟန်းပြုတ်ပေးပါဗျာမင်းအသက်ရှင်နေတဲ့ဒီဘဝမှာတော့ရေကိုရေခန်းနေတယ်ဆိုရင်မင်းရဲ့သွားရဲ့ခကြီးကဝီစီငရဲ့ပဲအဲ့ဒီဝီစီငရဲ့ကိုဒီဘဝဒီသာသနာမှာတကပ်ပိတ်အောင်လုပ်နိုင်မှာ အဲ့ဒီတကအပေတကကိုပိတ်အောင်မလုပ်နိုင်ရင်တော့မင်းဘဝအနာဂတ်ခကြီးခါကြောင်းမဲ့ဖွယ်ပဲအဲ့ဒါဆိုရဟန်းကံမရရှိတော့ပြိဿကြီးမိလက်ကမုံဆိုးရဟန်းဝင်ပြလိုက်တော့မိလက်ကယဟန်ဖြစ်သွားရမုံဆိုးကနေဖြစ်လာတဲ့ယဟန်သာသနာတော်မှာလုပ်ငန်းတောင်းဝန်ပဲနေရရှိပါတယ်မိတယ်ကန္ဓာတူရာသာသနာရှိတယ်ဝိပဿနာတူရာတရားထုတ်တာရှိတယ် တတိယတော့သိကြည့်ပြီဆိုတော့ဇာတော့မသိနိုင်ဘူးအပေတကပိတ်အောင်တရားအထုတ်တယ်ခင်အားထုတ်ဆိုပြီးတော့ကမ္မဋ္ဌာန်းပေးထားတယ်ဆိုပါစို့ထွက်လေဝင်လေရှူပေါ့ပေးထားတယ်ကမ္မဋ္ဌာန်းကြောင့်တကားပိတ်ထွက်တယ်ဝင်နေ ဘင်းနေတာနှင့်90အက်စပီရင်တော့ဖောက်လို့မရဘူးအဲ့တော့ဘောလေးတော့ဆိုတော့ရေးသွားလျှောက်တယ်တပည့်တော်အဲ့ဒါတွေဘင်းနေပြီဖျားအားထုတ်လို့မရဘူးဒါဆိုအဲ့ဒါအားထုတ်တဲ့ခဏရက်ကွာစာလေးသင်သမ်းမအောင်ဆိုတော့ခိုက်တာဆိုတော့သင်သေးတာပေါ့ဆိုတော့စာသင်တော့ပရိသေကဘာသင်ပေးတယ်လဲလို့ဆိုတော့မှတ်တာဒေဝဒူတသုတ်ကိုသင်ပေးတယ်ဗာလဲ ဒီဝဒုတသုတ်ဆိုတာလေငရဲရှစ်တအကျေတဝဲမြတ်စွာဘုရားဟောတာအဲ့ဒီငရဲအကြောင်းအကျေဟောတဲ့သုတ်သည်ဒေဝဒုတာပုတ်ဆိုးကိုမတည်ကြီးကသူနဲ့အံဝင်ဝင်ကြလေးဖြစ်အောင်မသင်ပေးလိုက်ငရဲရှစ်တအကျောင်းဟောတဲ့သုတ်သင်ပေးလိုက်တာသင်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 အဝိဇိငရဲလေးရောက်ကြောက်လာဟာစာသင်တဲ့ရအားထောက်ဦးမယ်ဗျာအဝိဇိငရဲတွေ့လာကဲလို့ဟေးဆိုတော့လောက်တာ ဘလောင်းရလုံးကလေးဆိုနေ့လေးတနေ့လုံးအတုံညလေးတညလုံးအတုံရေပေါင်းများစွာကြာအရေးတွေကပြဲတော့ထိုင်နေနေငိုက်တာငိုက်လာတော့သူအငိုက်ပြေးအောင်ဆိုပြီးတော့ဝရိယတန်တဲ့ပုဂ္ဂိုလ်တယောက်ကနော်ကောက်ရိုးကိုကရုပ်ငွေလေးတွေလို့ခွေပြီးတော့ရေစိန်ထားလေငါချောက်ခွေနားမှာ ထိုင်ပြီးတော့အတုအောက်ကလည်းပဲတွင်းထဲမှာဒုတိယရေစိန်ထားတာအပေါ်ကလည်းကောက်ရုပ်ွေကိုကောက်ဆွတ်ထားတယ်ပြင်းထန်သောဝရိယဘာကြောင့်ဝိဇင်းငရဲ့နဲ့သူချောက်တာအဲ့တော့ခေါင်းကြီးတို့ယောဂီတွေမှားလိုက်ပြီရိတ်သာသွားရင်ကောက်ရုပ်တယောက်တစ်ခွေစီလောက်သွားရယ်ဒီပေါ့ဟိုကြငါ့ရဲ့ခေါင်းဆွတ်ပေါ့မိလက်ကတော့ဒီတိုင်းလောက်တာအဲ့ဒါလောက်လောက်တော့ဖြစ်သလားဆိုတော့မဖြစ်ဘူး နှိမ့်ဆက်တာကုဏပြောပြီးပြီကုတ်ကုတ်စာဘာနှိမ့်ဆက်အဲ့တော့စရောကြီးကဟေးမိလက်ကကိုရောကြီးစာသင်လို့လည်းမဖြစ်တရားထုတ်လို့လည်းမဖြစ်သေနာသနာဝတ်လုံးပေါ့ကွာဆိုတော့ကြောင်းတယ်တပည့်စီလဲကိုယ်လေးသုံးပါးနဲ့အမျက်ဒီနှုတ်သေကိုင်းဒီပါးဒီခုံချုံနေနေရရှင်းအဲ့တော့ဘိုးကကြာလာ မြတ်ဒီကသိတာအဲ့ဒီမျက်စူတွေအကုန်လုံးပြီးတော့သေကိုင်းစူတွေပါပုံကြီးပုံခိုင်းနေဆိုကြီးကပုံထားပြီးတော့မှအဝီစီငရဲ့သွားပြီးတော့မုံချင်းစီလောက်ငရဲ့မီးသေးသေးလေးယူလာပြီးတော့လက်ဝတ်တင်ပြဟေးမိလက်ကကြည်စံငါလက်ဝါမှာပါတွေ့မီးပွားလေးသေးသေးလေးအဲ့ဒါအဝီစီငရဲ့မီးခွာဘလောက်ပြင်းထန်နေဆိုတာငါမီးရှုပ်ပြမယ်ဆိုကိုယ်လေးတွေနဲ့စုပုံထားတဲ့ကိုယ်ကမျက်စူသေကိုင်းစူပုံကြီးတဲ့ကိုပြတ
ตัวนี้มาเอริเทมาเว้ยสอหาดาสุโลเมสุก็ยุวีรีเนี่ยลุบอย่างมามาไม่ผิดเนาะเอ้อสิทธิ์เป็ดเป็ดเนี่ยชื่อแลไม่รู้ดาน้อมแลไม่สุดตาดิโลผิดတော့ตะคู่တော့มะเนเข้มากุณะပြောတော့จ้องเยวุฒิยะตีนาตนะโหลใส่อีฉันตัวอ๋อสอตะเวสิแลပြီးတော့ต้องอีคักไคนา เอ้อยีโอลีเนี่ยสัญญาณเส้นตัวပြီးတော့ยีแท้ပြီးโอเรก็ยีโอนักขันธ์นี่มาใส่ซูนี่ดาเนเน่สิดตัวอ๋อ6อ๋อซ้องๆนี่เนี่ยสัญญาณเล่มมาเมียยีตุยๆจะเลยตัวบวชชื่อตัวแม้ขี้ก็อวิสิဖြစ်เนี่ย
Now just so you let Dave, she do live in Dave. Mama, I told you that, Hello, Abiena, Goka, Bridi, what Gokos and Niselu, Pimelu, Chonema, Jiu, Kaini, Kuroya, who down more towns on a coinly doma sajeta, Chavara, no? Where live in a bar? Oh, Dana, what does the demon of Lucy come at the Nita Magari, nothing yet at the Damasi, we know about Madada, Yato, be what it is. Lola Maria, she de Bogo, the D. Gone Bogo. Susan singing beat a load at the Bogo. Kayaka was eager, punching at Bogo. God knows it goes on tending at Bogo. The other bit them with a Bogo. Mammy million nearly she de Bogo, Mari. Come yet, they go there in at him or George Jenny. Pipala Nanga. အဲ့ဒါကိုရင်တပတ်ရွတ်စိုးနေတဲ့အတန်ကိုမိလက်ကယဟန်ကြီးစံကြောင်းလေးကနေကြားအေးငါဒီတဲ့လောကမှာငါဒီတဲ့လောကဒီကိုရင်လေးတွေငါဟောနေတာပဲလို့ကိုရင်လေးကတော့သူစာသူကြက်တာကြားလိုက်တဲ့မုတ်ဆိုးကိုရောကြီးကဒါငါဟောတာလို့တွေ့တယ်နော်ပရိသတ်အဲ့လိုတွေ့ရပါဘူးကိုဘုန်းကြီးကမိလက်ကယဟန်ကြီးအကြောင်းပြောနေတယ်လေဒါတို့လည်းမဆိုင်ဘူးအဲ့လိုရှောင်မသွားနဲ့နော် မိလေကရဟန်းကြီးကတော့ဒါငါပြောတာလုံလဝရီယာရှိရငါပြောတာတတိကောင်းအောင်မေဒါငါပြောတာအဲ့ဒီလိုကြီးကြားကြတဲ့မဲ့တရားကိုငါတွေ့ကြည့်ဆိုပြီးတော့တွေ့လိုက်တာပူပန်နေတဲ့စိတ်ကပြိတ္တာကြီးသုံးပုံတစ်ပုံလောက်ငြိမ့်သွားတာအသင်တရားတော်ကိုယ်ရင်လေးသုံးမှရွတ်ဆိုတဲ့အသင်နော်အီးချမ်းပါကြားရအောင်နောက်တစ်ပါ ยายมาตมิตมะวินัยอัปปมัตโตวิหัตติปายาสัตติตันตารันทุกขมันตังไกรตติอีปยัสสิตาตนะโทมาตติเนนีเนเนปุคคโกติตันตระสิกโกจ่อลวาทุกขะโกอสงตันไนนาโมอางาลุปุคคโกเปียเมตูเวดาเลเปตูเวนอตะบะอารัมมะทะ နေကမ္မထယောဇဏဗုဒ္ဓသာသနေဒီဗုဒ္ဓသာသနာတော်မှာနောက်ကျသွားပြီဆိုတာမရှိဘူးအလုံးလုံးရမှာသိရင်သိတဲ့ချိန်စသာလို့ဟုတ်လားနေကမ္မထအပြင်းထန်တွေကိုပါတယ်လေထုတ်ပြချယောဇဏရတာလေးချိန်နဲ့ရမနေနဲ့ရှေ့တက်ပြီးဆုံးအောင်လို့ပြီးတော့ဒုနာထပါတယ်လေသေမင်းရဲ့စစ်တပ်ဆိုတဲ့စေယုံမာတွေအကုန်ချိန်မုန်းပလိုက် ဟာဒါငါအတွက်ဒါငါအတွက်ဆိုတော့တပါးပြီးတပါးဆိုတဲ့အတန်ကိုနားထောင်ရင်နားထောင်ရင်လည်းသူ့ရဲ့သောကနဲ့ကုတ်ကုတ်စဖြစ်ဖြစ်ချင်းဖြစ်ဖြစ်ချင်းငိမ့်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 သွားတာကိုယ်ရင်သုံးပါးရဲ့စာသောကတာဆုံးသူ့စိတ်ထဲမှာပူပန်တာအကုန်ငိမ့်ပြီးတော့ပီတိပါမောက္ခဖြစ်လာပြီတဲ့ဘာဖြစ်လဲ အေးပရိသတ်ရဲ့အက်ဗန်တေ့ဂျစ်ဆော့ဒ်လစ်စနင်းအော့ဖ်ဒါမာနော်တရားနာခြင်းရဲ့ကျေးဇူးပိရိဗမုံစာဖြစ်တယ်ဝန်တာပွဲမှတ်သားပွဲကြည်နူးပွဲရင်ထဲမှာအေးလာတောကဒေါမနတ်တန်နဲ့နေခဲ့ရတဲ့ဘဝခရီးဟာဆုံးသွားကုဝမ်မတ္တတာဖြစ်အဲဒီလိုဝမ်မတ္တတာဖြစ်လာတဲ့အချိန်မျိုးပရိသတ်ရဲ့တမာတိဝေကူစွာရတယ် သူစရာပြည့်တဲ့နီးကိုချက်ချင်းအဲ့ဒီစမ်းချောင်းမှာရေအိုးကိုင်ရင်းတဲ့နှလုံးသွင်းလိုက်တာတမာတိတွေချက်ချင်းဝင်လာတမာတိတွေချက်ချင်းဝင်လာပြီးတော့အဲ့ဒီတမာတိခြေခံမြို့တော့ဝိပဿနာဉာဏ်တွေဖြစ်တာကိုယ်ရင်သုံးပါးရဲ့ဒီကာရသုံးပုံလဲဆုံးရောသူကအောက်ချတာတဲ့ရေအိုးကိုဒုဘတက်ဒုဘမှာထားတဲ့ရေအိုးကိုကင်ထားရင်းတဲ့သူ့တရားကိုသူစင်ရင်စင်ရင်ပြီးတော့ရေအိုးကိုမှပြီးတော့ပကုံးမော်တင်ပြီ
ตะกะเรราริสติกออฟอะมาบีบัวกะยิซ้อมบีบ่อย่านะเพบ่ตะติเป็ดจักละบ่ละมะละวางกะลุลุโลเดปะคงบ่มายีอู้ท่ำบีรอตุจีซูရှင်กวยเลตองมาจ้าอะตุลั่นชอกเดเปียตุจีซูရှင်อนิกะเสียกะรอกวยเลตองบาเปเอราจ้าจีซูရှင်กวยเลตองมาจ้าซีรอซุบีรออัลลัมบะลาละปองซาฮันติเตน
singapain padodami tatiyam dhanam nadhi me idha bandayo athamado shin bhaya ro anabi ro milekha kho yahan do di radiya radiya nyadai ba lou le alam palala pongsan su su ne de kaung yuk yuk khwe go nidina araya kaung ma ywe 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 singa maitawa arabain sin nyan shao le a thauk khe ba di bhaya tabi ro nyadai kaung yuk khwe kaung su lo a pyin da a thauk khe ba di pa na da bi me lo kaisi vidhidana song ta khu tho taya du ko na la dhamma ya khe bu bhaya ऐलो लुके रा तयारु मयाहु भया इधानी पाना दिगनी मारो तो मगंशे मेरो शिंदा मनिंगे तो बाई तिसाया तदं भया शिंये तादातो बोगो जो अंतरजेरे अपन रेताये बादले भया शिं हो जारे तयातो बोगो जो सोडे अपनगो ဗုဒ္ဓဝါကျမ်းရတဲ့အတွက်ကြောင့်အဲ့ဒါကိုဉာဏ်ပြီးတော့မှတတိယဉာဏ်တတိယမေဖို့ဆိုတဲ့အနာဂါမိမေဖို့ကိုဘယ်မေဖို့လဲတယောစေ၅ပါးပြတ်တယ်အထက်ပဲတယောစေ၅ပါးပဲကျန်တယ်တတိယဉာဏ်တတိယမေဖို့ဆိုတဲ့အနာဂါမိမေဖို့တော့ပတ်တော်ဆက်ရောက်ခဲ့သည့်အတ္တမိဖြစ်ပါသည်ဗျာ ရှင်ဘုရားတို့သုံးပါးရဲ့စာသင်ကြားတပည့်တော်အနာဂံတီးပြီဗျာအေဒါယနာဂါမိမေဖို့ဆက်ရောက်ပြီဆိုတဲ့ဒီကိစ္စမှာမေတပည့်တော်အတွက်တန်တယောယုံမတန်တယသည်နတ်တီတဆူတစီမရှိပါဗျာအနာဂံတီးတဲ့ကိစ္စတပည့်တော်တန်တယမရှိဘူးဗျာရှင်ဘုရားတို့လည်းတပည့်တော်အပေါ်တန်တယမရှိကြပါနဲ့တော့လို့ အိမအုဒနာဤကဲ့သို့ဝမ်းမြောက်ခြင်းကြောင့်ဖြစ်ရတဲ့ဥဒံစကားကဥဒနေတိကောင်းစွာမသွေကျူးရင်တော့မုခဲ့ရှာလေသည်။အုဒံဆိုတာဝမ်းမြောက်ဝမ်းသာအော်ဟစ်ပြီးတော့ပြောလိုက်။ဝမ်းမြောက်ဝမ်းသာအော်ဟစ်ပြီးဟိုတောင်ကကိုယ်လေးသုံးပါလေကြာ။ဟာ ကိုယ်တော်ကြီးအနာဂံတီးပြီဆိုပါလားကိုယ်လေးတွေလည်းပြေးစင်းလာဟိုဆရာကြီးပြည့်တဲ့ဒိဋ္ဌမထေကြီးကလည်းကိုယ်တော်ကြီးချောင်းနဲ့ဆင်းသွားတာကြာပြီချောင်းနဲ့မြန်လိုက်ကြသေးပြီလားကြာမြန်ဆွဲပါလားဆိုပြီးတော့တွေ့စီကန်ဆင်းလာတော့ကိုယ်တော်ကြီးကမျက်နာကိုကြီးရွှင်ပြုံးပြီးတော့ခုနကဥဒန်းနဲ့မထေကြီးကိုလည်းလှမ်းပြီးတော့ရှောက်တယ်တဲ့ပြိဿာကြီးအနာဂံဘဝနဲ့ ကွယ်လွန်ရင်ပြိတ္တရဲ့သုဒ္ဓဝါဒဖြစ်မှာပြီ။သုံးတော်လည်းပဲသုဒ္ဓပတ္တိကိုဆုံးအောင်ပြောလိုက်ရရင်အဲ့ဒီစိတ်တလတောင်ဆောင်းမှာပဲမိလက်ခအနာဂံယဟန်ကြီးကယဟန္တာဖြစ်လို့အဲ့ဒီမှာပဲပြင်းပြပံပြုတ်တယ်တဲ့နော်။စိတ်တလတောင်ရဲ့ထူးခြားတဲ့လက္ခဏာပြိတ္တရဲ့သီဟိုရောက်ရင်စိတ်တလတောင်ချောင်းကိုရောက်အောင်သွားကြည့်ကြပါဖူးကြကျဉ်းညိုစရာ။ အဲ့ဒါကျန်တဲ့ဘဝခရီးပြီးဆုံးသွားတာကကိုယ်လေးသုံးပါရွတ်စုတယ်စာတန်ပဲမဟုတ်လားအေးအဲ့ဒါကြောင့်ဒီကနေ့တရားကိုလေ the voice of the novices ပေါ့ဗျာ novice ကကိုယ်ကိုယ်လေးတွေရဲ့အပန်းလို့အဲ့ဒီလိုမှတ်သားပြီးတော့ဘုန်းကြီးတို့သီလကအဝေးအလှူတော်ကိုအဲ့ဒီလိုသာသနာတော်မှာစွန့်ရည်ထက်တဲ့ပုဂ္ဂိုလ်တွေကိုဝင်းမြူဖို့ဝေထုတ်ဖို့ ဣဇောရဗုဒ္ဓတေကတုဟာအဲ့ဒါလူကြတန်းကြဖို့ဖြစ်ပါခေနံပုရဏနဝနတ္တိသံဘဝဝိရဒံစေတယတိကေဘဝသမိဒေခိနပိဇာအဝိရုံနိစန္ဒာနိဗ္ဗာန်တိတိရယထယံပတိပောဣဒံဘိမံခေယတနပဏိတံဣတိနသစ္ဆေနသဝတိဟောတု ရေတဉ္ဇယနာသခင်ရှင်သူမြတ်ကြီးတို့မှာဥရဏဘဝဟောင်းကလွန်ကျူးခဲ့တဲ့ကံဟောင်းတွေခိနံကုန်ခဲ့လေပြီ။ပြိတ္တရေကံဟောင်းတွေကုန်ပြီနော်။
ตัมบวงบวชติโกภิเสนัยเดนวมปิกัมมังกันติญูโกสุสงเนสุราแลณัตติตะโซตะสิมะชิเวหุกันติสุสงนาแลมะชิหุคีนะปุราณะนวนะติตัมบวงวิรัตตะสิทธายะติเกบวะตะไมอายะติเกบวะตะไมนองภิยะเมบวะอะติมาวิรัตตะสิทธาตัมเมโตสิทธาเกนโนอะมุจะบี นองเพ็มเมบวชอะติแลเปตัมเมเตสิกเกมีเดอะวิรงลิสันดาบวชสีเป็นยีบวชตุเตยด้วยเหมี่ยวลิ้นเจอาตังสันดาแลกิ่ญจัตตมุจะบาบีขีณปิสากิเลตาမျိုးสิแลกัมမျိုးสิกုံนามุจะปี้ดอกิเลตาမျိုးสิแลกုံมีกัมမျိုးสิแลกုံมีโซยะ ขีณปิสากิเลตาမျိုးสิแลกัมမျိုးสิกုံนามุจะปี้ดอดีโดยันนาตะเกณฑ์ศีตุญญาจีโรทีนิพพานติตันตระเสยยะคะอเสปยะตะเพียงฌัสสงฌုံญิ่งล้วยยุทธิ้งดอมุจะเลกังตะทีสาธุสาธุสาธุเนยันนาตะเกณฑ์ศีตุญญะดีหุโตตังกาโดไนปริตัยบาตังกา ยะหันตาตังกาโดไนอีระมิยะตะนังยะระนาหุติตาเวกงเลอีกงโนปองติปณีตันทุญญะบาเวอิตังกยันนะตะเกณฑ์ศีตุญญะดีหุตังกาโดนะอีตังมิยะระนายะระนาหุติตายะต้องอีกงยีติปณีตันทุเกละบาเวอิเอเดนะติเสนะอีโตนุตังขอทุจัญ่ล้วยโหมันโตติสสะสะกาโกเปาะสุยะอะลีโตจอง ตัวดิฮอดตัดตวะตะฤเช้งตาจะบาเสตติสาธุสาธุสาธุเอกวยลิยะตันสระตะยาปิบาอิติยะนาจะเจเรตุรกองเมกวยลิตัมมะซ้อมมาติไดเนไลนาจินต้องปิรบวชขยีปี้ซอกอาตะลุยะบาเสลุสุต้องปิรนิกองจบปาเร